Hello, sorry ba. Sorry ba, okay, sorry ba. Kuna ka team lah dia official restrain 用တာဆိုပေမဲ့ဟိုဖြစ်သွားလို့ official restrain ယူထားတာပဲဒါပေမဲ့copyright ထိရဆိုပြီးတော့ music copyright ဆိုပြီးတော့ live ကအန်လိုက်ရအောင်အဲ့လိုဖြစ်သွားတာပါ sorry ပါ chat messenger တည့်ရအဲ့ကြောင့် live ကိုအန်လိုက်ပြီးပြန်တက်လာတာ Okay ပြီးတော့အတန်မှာပိတ်ရတော့မှာပဲနော်အတန်မှာပိတ်ရတော့မယ်ကဲဒီကတော့ Blacklist နဲ့ Bren တို့ရဲ့ game number 4 လေးပဲဖြစ်ပါတယ် game 4အခုနေမှာစတင်လိုက်ပြီဆိုတော့အခုအချိန်လေးမှာဆိုရင်တော့နှစ်သိန်းလုံးကတော့ဘယ်သူမှတော့ save ပေါက်ချင်တော့မရှိသေးဘူး flap easy lot jn ရဲ့ဒါ link cutting လုပ်နေတဲ့အရာကိုတော့သူတို့နေပြန်လာပြီးတော့ hand တားထားတယ် lot jn ဒါပေမဲ့လေသူစားတဲ့ရှိရတော့အကုန်လုံးရအောင်စားသွားပါတယ်တွေ့ရတော့ထင်တာမဟုတ်ဘူးခုနပြဿနာနည်းနည်းလေးတက်သွားလို့ live ကိုအပ်လိုက်ရတာပြန်ပြီးသွားရင်ဒီပွဲလေးပြီးရင်ပြောပြပေးမယ်ပွဲလေးပြီးရင်ပြောပြပေးပါမယ်ရှင်ဆိုတော့ခုအချိန်နေရတော့ blacklist နှစ်သိန်းလုံးကတော့ချိန်ပြဘူးမှတော့ရရှိတာချင်းမရှိသေးဘူး starter ကိုတော့ brand ဘက်ကပဲ try ထားတယ် brand ဘက်ကပဲ try ထားတယ်ဒီနောက်မှာဆိုရင်တော့ဖြင့်ဒါ first starter quality စီရရှိလို့သွားခဲ့ပြီပဲဖြစ်ပါတယ်နည်းနည်းလေးပုံသေးလိုက်ပါနော်ပုံနည်းနည်းလေးသေးလိုက်မယ်အဲ့အချိန်နေထားကတော့ဒါ lot jm စံလိန်ချက်ရှင်ပေါ့အမလီ flap easy ကိုလာနိုင်တာတဲ့ flick က final blow ဒီနောက်မှာဆိုရင်တော့ပြင် flap easy ကတော့တော်တော်လေးတော့အသက်ပြင်းခဲ့တယ် lot jm ကိုချက်ချင်းပြန်ပြီးတော့ရယူနိုင်အောင်လို့အတွက်သူ့အနေနဲ့ချက်ချင်းမသေးသွားခဲ့ဘူးဆိုတော့ချင်းကိတ်ပြန်ပြီးတော့ရလိုက်တာကလည်း brand အတွက်ပြန်တာသွားတယ်လို့ပြောလို့ရပြန်ရောဒါ game number 4ဖြစ်ပါတယ် game 1မဟုတ်ပါဘူး game 4ပါမနောက်ပါနဲ့သူကလည်းတောက်လျှောက်ပြောင်းနေရယ် quality က920ဒီဘယ်လိုကြည့်ရလဲquality ကအဲ့တော့မသိဘူးပိုအဆင်ပြေခြင်းတော့ YouTube ကနေကြည့်ရင်တော့ပိုအဆင်ပြေမယ်လို့တော့ဒါအမေနည်း recommend ပေးချင်ပါတယ်အဲ့ဆိုတော့ဒီ Facebook မှာကတော့ Facebook ရဲ့ quality ကတော့နည်းနည်းတော့ကြားတဲ့အထဲမှာပါတယ်Okay, bottom lane, supermarket, Oakwan, ပွဲချိန်9မိနစ်စုံမှနေသူတို့အနေနဲ့ tower 2တိုင်ရယူလို့ထားပါတယ် top lane first tower နဲ့ bottom lane first tower ဒါပေမဲ့တော့ MP the king ကတော့အခုနေမှာတစ်ခါကြထားပြီးတော့နည်းနည်းတော့ဘယ်လိုပြောမလဲနည်းနည်းလေးတော့နာနေ level အားဖြင့်က MP the king က level 9 Kylie TZ level 10ဖြစ်ပါတယ်အခုချိန်ဒီမှာဒီဘက်မှာ blacklist ဘက်ကလည်းဘာကြီးအကြံထုတ်နေပြီလဲတော့မသိဘူးတခုခုတော့လုံးမှာပဲ Tata Trouble တော့ second 20ဖြစ်တဲ့အတွက် battle ဆက်ပြီးတော့စိုင်ညမှာလည်းစိုင်မယ် Tata ကြမှာပဲ battle calling လာမယ်လို့လည်းယူဆရတယ်ဒီပွဲမှာ supermarket clean ငါခုမှကြည့်မိရဲ့ကြည်စံခုနကတော့နည်းနည်းလေးတိုင်ပတ်သွားလို့ drop တော့တေချာမကြည့်လိုက်ရဘူး clean နဲ့cloud နဲ့clean cloud အဲ့မှာတွေးကြတာပေါ့ lot jm mid lane first tower အကောင်းဆုံးပဲပြင်ပြီးတော့ကာထားတယ်ဒီနောက်မှာဆိုရင်တော့ပြင် second tower flat ဒီ brand ဘက်ကတော့ drop shot ဖိပြီးတော့စော့ဖို့တော့ပြင်နေရပါတော့ Falcons ကလည်းအရင်ရှစ်တိုးလို့မရဘူးသူ့အနေနဲ့ everything king နဲ့ lot jm နဲ့ဝင်မဝင်ဘူးဆိုရင် तू ကလည်းရှေ့ကနေပြီးတော့သွားလို့တော့မရဘူး flat easy ကို top lane မှာထပ်ပြီးတော့နှိမ်ထားတယ်ဒါပေမဲ့လည်း ohab ကိုယ်တိုင်သွေးနေသွားပြီဖြစ်တဲ့ recall ခေါ်နေတဲ့အချိန်မှာဖိရရေးမမီတော့ဘူးKylie TZ ohab ကိုအဆုံးသတ်လိုက်ရင်းနဲ့ခုနေမှာဆိုတော့ brand အနေနဲ့နောက် 2k စွန်းလောက်စပြီးတော့ရရှိထားတယ် ohab ကသူလမ်းလျှောက်ပြီးပြန်အောင်လွတ်ရင်လွတ်အောင်ပဲ recall ခေါ်လိုက်တော့ recall လမ်းလျှောက်ပြီးပြန်ရင်လည်းလွယ်တော့မလွယ်ဘူးပေါ့နော်ရှေ့ကနေပြီးတော့ဖြတ်ပြီးတော့စောင့်မဲ့ကောင်နေနဲ့ရတယ်ရှိသေးတာဆိုတော့ဒါပေမဲ့လည်းအေးပေါ့လမ်းလျှောက်လိုက်အောင်တောက်second tower အောက်လောက်ရောက်ရင် तू ကလွတ်ရင်လွတ်အောင်ပါခုကတော့ hero pit တာတဲ့
hero pick ကလည်းတာတယ်ဒီဘက်မှာကခေါင်းတိုးဖို့အတွက်ကတိတ်တော့အဆင်မပြေဘူး fighter နှစ်ကောင်ခေါင်းတိုးရမှာဆိုတော့ MB the King နဲ့ Lord GM နဲ့နည်းနည်းလေးတော့အထီရောနာမှာပဲအဲ့လိုပြောချင်းဆိုရင် game 3 တုန်းကလည်းဒါ Bren ကတောက်လျှောက်တာခဲ့ရပဲဒါပေမဲ့ final battle မှာအမှားလေးတစ်ချက်လုံးလိုက်ပြီးတော့တန်းပြီးတော့အန်ခံခဲ့ရတာပေါ့နော်အဲ့တော့ Blacklist ရဲ့ chance တွေကလည်းအများကြီးရှိနေုံပဲတော်တော်လေးလည်းအကြောတင်းပြီးတော့ Jupiter ပဲခံနေတဲ့ထဲမှာလည်းပါပါတယ်ဆိုတော့ Bren ကတော့ရသလောက် resource တွေအကုန်လုံးပတ်ပြီးတော့ယူထားပြီးတော့ပဲသူတို့အနေနဲ့တောက်လျှောက်ဖိအားပေးနေရဲ့ mid lane ရဲ့ first tower ပါထပ်ပြီးတော့ရိုက်တယ်နှစ်ထင်တွေကဒိုင်းနဲ့ကို Bren ထိနေပြီဒိုင်းနဲ့ကိုထိနေပြီဘလောက်တောင်ထိလဲမေးဘလောက်တောင်ထိလဲမေးအခုဒီမှာ game 4မှာအပကုံဖိနေရကိုပဲကြည့်တော့ share ဖိ plan နဲ့ကို share ဖိနေရနော် bottom lane second tower ဒါကတော့ချိုးလို့တော့မရတော့ဘူး9ယောက်လုံးစင်ပြီးကာမှတော့အဲ့ဒါကြီးကိုဘယ်လိုချိုးမှာ blacklist ကတော့သူတို့ရဲ့အချိုးအတိုင်းပဲသူတို့တောက်ချိုးအတိုင်းပဲ9ယောက်လုံးအတွဲလိုက်ပဲသွားမှာပဲတော့က UB သုံးဖို့အတွက်ကိုပြင်ဆင်ထားရပေါ့နော်နောက်အချိန်တွေကတော့ခုနေမှာ 3k လောက်ဒီဆက်လက်ပြီးတော့မြင့်တက်လို့လာပါတယ် first lot ထွက်ဖို့အတွက်က second အနည်းငယ်ပဲလိုတော့တာဖြစ်တယ်ဆိုတော့ blacklist အနေနဲ့ဒီအချိန်မှာသူတို့ရဲ့ fighter တွေကကျန်းကျန်းမာရှိရလားလို့တစ်ချက်စစ်ကြည့်ရအောင်Kali TZ က level 73 MB the King က level 12ခုလေးတင်12ရောက်တယ်ဆိုတော့ချိန်တွေကတိတ်တော့မကွာလာဘူးလို့တော့ပြောလို့ရတယ်နည်းနည်းလေးခေါင်းတိုးကြည့်ရင်တိုးကြည့်လို့တော့ဖြစ်နိုင်တယ်ဟာဂျီပတ်နဲ့အတူတူတွဲပြီးတော့ဝင်လာပြီးဒီနောက်မှာ log ကိုလည်းတစ်ဖက်မှာ brand back ကနေပြီး reset လှမ်းပြီးတော့ချထားတယ်blacklist ကတော့အချိန်ကြီးကြည့်နေအောင်မယ်ဟာဂျီကတော့ mid lane ချက်ပြန်ပြီးတော့ရှင်းနေတဲ့အချိန်မှာ MB the King spear alpha အနောက်ကိုပြန်ပြီးတော့ fall back ထားပါတယ် flap TZ ဝင်ပြီးတော့မှွေနေတယ် log ကတော့ brand ပဲရသွားတယ်ဒီနောက်မှာဆိုရင်တော့ if manipulation range တွေကနေပြီးတော့အကုန်လုံးပြေးထွက်ထားရင် MB the King တော့ချက်နေခဲ့ပြီးတော့ guardian ခုံလာ3ယောက်အသာလေးပဲအဲ့ဒီ guardian ခုံလာတာကိုဘာနဲ့ပြန်ပြီးတော့ဖြီပြသွားလဲဆိုတော့ Raffla နဲ့ဖြီပြသွားတာပါRaffla movement speed boosting လုပ်ပေးထားတယ်ဒီနောက်မှာဆိုတော့ tower တွေကနေပြီးတော့ပြန်ပြီးတော့တောက်လျှောက်ညော်နေတယ်အဲ့ဒီ fucking Raffla စီကိုကတ်မဲ့ကောင်မရှိဘူး Raffla မှာ mana မရှိဘူးဆိုတာနဲ့သူတို့ကလုံးဝပြန်ပြီးတော့ fall back ပါအောင်တေးကြတယ် blacklist lot of ဆုံးရှုံးခဲ့တယ်ဆိုပေမဲ့လည်းအခုဒီမှာ 1 for 1 trade MB the King ကနည်းနည်းတော့နာလာပြီနော်နာလာပြီဆိုတာနှစ်ခါကြထားတယ်နှစ်ခါကြလာတဲ့နောက်က network ချိန်တွေက9500နဲ့9100 level အပြင်က20လောက်ပဲကွာတယ်လို့သာပြောရတာ network ကြီးကအရန်ကိုကွာနေတဲ့အခြေအနေက blacklist အနေနဲ့တော်တော်လေးတော့အခက်ခဲတွေ့ဦးမဲ့အခြေအနေတွေတော့ရှိပါတယ်goal line နှစ်ယောက်ကြားထဲမှာကြည့်မယ်ဆိုရင်6000နဲ့9000နဲ့300 1300 supermarket ကပို့ပြီးတော့တာနေပါတယ်မှောင်လုံးနဲ့ဟာ quality ကမှောင်နေတယ်တကယ်ကြီးလားYouTube မှာတစ်ချက်သွားကြည့်ပေးပါလား Facebook ကဘာဖြစ်တာလဲမသိဘူးအဲ့ဒါဆိုရင် Facebook မှာအကုန်လုံးဒီဘယ်လိုရမလဲ video quality မှောင်နေရလားယင်တစ်ချက်သွားကြည့်မယ်နော်ခဏလေးFacebook က quality တအားချတာ360စောက်ကျိုးနဲ့920လောက်ကြည့်လို့မရ920ရတယ်လင်းပါတယ်Facebook မှာတော့ကြည့်ရလင်းပါတယ်960လောက်နဲ့ကြည့်ရင်ရတယ်လေဟုတ်တော့နည်းနည်းလေးချစ်တယ်လို့ပဲဟုတ်တယ်Facebook မှာအဆင်မပြေတဲ့လူတွေ YouTube မှာတစ်ချက်သွားကြည့်ပေးပါနော် YouTube link လေးကို pin comment ချပေးပါမယ်ခဏလေးနော်အာယာကြည်လာပြီရဲ့အဲ့လို line နဲ့ကြာတာဘယ်ဘက်ကကြာတခုခုတော့တခုခုပဲ pin comment လေးချထားပေးရနော် YouTube link ကို pin comment လေးချပေးထားပါတယ်ဘယ်သူနိုင်မယ်ထင်လဲတဲ့အခုကတော့မပြောရတော့အခုထိကတော့ brand မဲနိုင်မှာဆိုပြီးတော့တို့တွေကတော့ cutting နဲ့မဲနေလိုက်အောင်မလားမနေရတော့ကိုရီ brand နိုင်မယ်လို့ပြောလိုက်ရင်အဲ့မှာ blacklist ရထားနိုင်တော့အဲ့အမျိုးကြည့်ကျင်တာအဲ့အမျိုးကြည့်ကျင်တာ mid lane တစ်ချက်ပြန်ပြီးတော့ရှင်းထားတယ် brand map ကတော့အခုနေမှာတော့အသာစီ 6k 10k သိမ့်မကွာဘူးเนาะနှစ်ကောင်ပဲကွာဒါပေမဲ့ tower တွေ lane control တွေအကုန်လုံး network တွေအကုန်လုံးက brand ဘက်မှာပို့ပြီးတော့များနေရပါเนาะ brand ရဲ့ play style အတိုင်းပဲ if you
YouTube channel လေးအဲ့မှာအခုချပေးထားပါတယ်ဒါစွန့်တူဆိုတဲ့အကောင့်ကျွန်မအကောင့်ပါရှင်ကျွန်မအကောင့်ပါရှင်channel လေးကိုလည်း subscribe တစ်ချက်လုပ်ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်ရှင်channel subscriber 9000ပြည့်သွားတဲ့အခါကျရင် weekly pass giveaway ပေးချင်လို့ပါ okay lot second lot brand back ကနေပြီးတော့စတင်လို့ထားတယ် lot jm backline နဲ့ကနေဖြတ်ပြီးတော့ဖြတ်လျှောက်လေးချက်သွားလုပ်တယ်နောက်မှာ if manipulation few လုံးဝဒီ lot ကြီးကိုဖြတ်ပြီးတော့ခင်းလိုက်မှတော့ဘလို့ဝင်လာတော့မှလဲ flap tz ကိုတော့မရမကပြန်ပြီးတော့ကောက်ထားတယ် flap tz ကြလို့သွားခဲ့ပြီး super marco ခုနေမှာဆိုရင်တော့ဒါလွတ်ရကြောက်အောင်ပြန်ပြီးတော့ပြေးလာတယ် open လဲ ultimate ခုံလိုက်ရတာဖြစ်တဲ့အတွက်ခုနေမှာအရင်ကြီးတော့လုံးလို့တော့မရထားသေးဘူးဒီအဓိကကတော့အဲ့ဒီဘယ်လိုပြောမလဲ 8 manipulation ကို Raffler နဲ့ဖြီးပြီးတော့ရှူရှောင်လုပ်သွားတာတော်တော်ကြီးကိုကောင်းသွားခဲ့တာဒီချိန်မှာဆိုတော့ lock ကတော့ထွက်လာပြီဒါပေမဲ့ early by 13 မိနစ်ပဲရှိနေသေးတာဖြစ်တဲ့အတွက် flap tz ပြန်ထွက်လာဖို့အတွက်ကလည်းမှီလောက်တဲ့အနေအထားရှိတယ်အဲဒီတော့ brand back ကလည်းဒီ lock ရဲ့ advantages ကိုယူဖို့အတွက်အခွင့်အရေးရတော့ရှိနေတော့မှာပဲတစ်ဖက်မှာတော့ blacklist အနေနဲ့ million minion wave ကိုအရင်ရှင်းမယ်ဆိုတော့ bottom lane မှာတော့second tower ငုတ်စီကိုကြော်လာပြီးတော့သူတို့သွားပြီးတော့ရှင်းမယ်လို့တော့ယူဆတယ် okay ရောက်လာပြီ few ပြန်ပြီးတော့ပြန်လာပြီးတော့ join တယ် 4/5 အနေထားဖြစ်တဲ့အတွက်တစ်ဖက်မှာလည်း brand ကလည်းဝင်လာဖို့အတွက်ခက်ခဲနေတော့မယ်မနီးမဝင်းမှာတော့ flap tz တော့ပြန်တော့လာနေပြီ lock ကတော့သွေးတွားလောက်တော့ဖြစ်နေပြီသို့ပေမဲ့လည်းရော့သွားတဲ့သွေးတွေအကုန်လုံးပြန်မြို့ခါရဲ Raffler healing နဲ့ပြန်ဖြည့်ထားတဲ့ဟာကလည်းတော်တော်လေးတော့ cancer တော့ပေးရတဲ့အထဲမှာပါပါတယ် each ကထွက်သွားပြီလေeach one ထွက်သွားပြီလေကိုယ့်ရဲ့ကိုယ်ကထွက်သွားပါပြီ okay ဆိုတော့အချိန်နေထားရတော့အခုနေမှာဒီဘက်မှာ brand back ကလည်းဒီ battery နဲ့ blacklist ကိုဒီတပွဲကိုအဆုံးသတ်ချင်ပေမဲ့လည်းတစ်ဖက်မှာ blacklist ကလည်းလုံးဝအချိန်နေတင်းခံနေပြန်ရောနောက် Grokacha ultimate ခုံမီဟေးဆိုရင် Raffler movement speed ကြီးနဲ့ free ဆိုပြီးတော့ရှောင်ထွက်သွားတဲ့အကွက်တွေကလည်းတစ်ဖက်မှာ brand ကိုထင်တယ်လို့မပေါက်ရောက်စေတဲ့အထဲမှာတော့ပါတယ်ဟာကြီးရှင်နေနဲ့တူသွားပြီးတော့အုတ်ကောင်ကင်ပေါက်ချင်တာပေါက်လို့တော့မရထားသေးပါဘူးနောက်ထပ် lot ထွက်လာဖို့အတွက်က88 second ဖြစ်တဲ့အတွက် blacklist defense ကတော့တောင်းနေအောင်မယ်defenses ကတော့တောင်းနေတော့မယ်MP the king ကလည်း level max ဖြစ်သွားပြီပွဲချိန်15မိနစ်နောက်ထပ်3-4မိနစ်လောက်ဆိုရင် brand အနေနဲ့ကပို့ပြီးတော့ခက်ခဲသွားနိုင်တဲ့အခြေအနေတွေတော့ရှိရဲ MP the king buff စားနေတော့မှာ few organ flat tz ခေါင်းတိုးလာတယ်ဒီဘက်မှာလည်း hajiro park တို့ကဒါဘေးနားကနေပြီး support ရှိနေရဖြစ်တဲ့အတွက် MP the king ရဲ့ buff ကိုတော့သူတို့ပြန်လဲပြီးတော့ရယူထားနိုင်တာလေးတော့တွေ့ရပါမယ် brand လည်းနည်းနည်းလေးတော့သတိကြီးထားသွားပြီသူတို့လည်းတခုနလိုမျိုးသိရမလားလုံးဝတစ်ချက်မှမှားလို့မရဘူးအမားခံလိုက်မိရတယ်ဒါဟာကမ်းဘက်ပေးလိုက်ရတယ်ဆိုတော့သင်ခန်းစာကိုသူတို့အနေနဲ့ခုနကတော့ရရှိထားပြီးဖြစ်တဲ့အတွက်ခုနေမှာသူတို့သိပြီးတော့အမားမခံချင်တော့ဘူးအခြေအနေကိုအေးစစ်စစ်လေးပဲခေါင်းအေးလေးနဲ့စောင့်မယ်ပေါ့နော်နောက်အခြေအနေကတော့ 6.2t ဆက်လက်ပြီးတော့မြင့်တက်လာတယ်သို့ပေမဲ့15မိနစ်andad တွေကတော့ Kylie few super mark ကိုအဓိကအရေးကြီးရဲ့ core hero 3កောင်စလုံးက andad ရှိနေတော့ဖြစ်တဲ့အတွက် brand back ကလည်းတောင်းတယ်တစ်ဖက်မှာလည်း Raffler နဲ့သူတို့ဒီသိမလားhealing utility drop style သုံးတဲ့ဟာကလည်းအခုချိန်ဒီ blacklist မှာအလုပ်ဖြစ်နေတော့မယ်ဒီအတွက်ကိုသူတို့ရဲ့ဒီစုဖွဲ့မှုကိုဘယ်လိုမျိုးထိုးဖောက်မလဲဆိုတာကိုကြည့်ရမယ် total team k ကတော့ 4/5 လောက်ထိပဲသွားထားပါတယ် team k တော်တော်လေးနည်းတဲ့ထဲမှာပါတယ် budget တစ်ခုဆိုင်လိုက်တယ်တယောက်လောက်ကျသွားပြီဆိုတာနဲ့နှစ်သိန်းလုံး forfeit ဒီလိုပုံစံမျိုးပေါ့နော်တော့ကလမ်းလျှောက်တာနှေးရတော့တဲ့ तू ကလားတော့ကလမ်းလျှောက်တာနှေး तू ဒီမှာကောက်ဝသွားမတင်ရသေးလို့အလစ်တက်လေးနှေးပါတယ် few ရဲ့ဒီပွဲမှာသူ့ရဲ့ manipulation ရဲ့နှောက်နိုင်အားကတော့တစ်ဖက်မှာ Raffler နဲ့ဖြီးရဲဆိုပေမဲ့လည်းအရင်ကြီးတော့ဖြီးလို့တော့မရသေးဘူး defensive spot ကိုပဲပို့ပြီးတော့သွားထားတယ် lock ကိုတော့ဒီဘက်မှာ manipulation ခင်းလိုက်ပြီး lock နာကိုပေးပြီးတော့လုံးဝမပေးမကတ်ဘူး manipulation အကုန် lock လဲအရဒီတော့မှာဆိုရင်တော့ပြေး brand ပဲရသွားခဲ့ blazing jewel နဲ့ oh have ကြားအဲ့ကိုပြေးခုံပြီးပြေးဝင်လာတယ် flap tz မနေမတော့အသေးအတန်လုပ်ပြီးတော့ပါပြန်ပြီးတော့ fall back ဒီနောက်မှာဆိုရင်တော့ပြေး lock jn backline ကနေပြီးဖြတ်ဖို့တော့စူးစမ်းတယ်ဆိုပေမဲ့လည်း brand အနေနဲ့ဒီတစ်ခေါက် lock ကိုတော့အထီးကအဆုံးရှုံးလုံးဝမရှိဘဲနဲ့ပဲရရှိခဲ့ပြီပဲဖြစ်ပါတယ်ဒီ lock ကလည်း bottom lane ကနေပြီးတော့ပဲထွက်လာအောင်ပါbottom lane ကနေပြီးတော့ထွက်လာအောင်ပါအဲ့ဒီအတွက်ကိုခဏလောက်စောင့်ဆိုင်ရမယ်ပွဲချိန်အခုနေမှာ18မိနစ် Nova 6.4k အသာစီဒါ goal line တာ2ယောက်ကတော့ item တွေကတော့လုံးဝ full သွားပြီဒီဟိုကလည်း clean ကလည်း have to see endless battle
BOD Malefic Raw Win Chan နှစ်သိန်းလုံးက6လိမ့်နိုင်ကောင်တော့ Win Chan ကိုစီနဲ့ပဲပြီးထားပါတယ်ဒါပေမဲ့ Jungler အပိုင်းမှာတော့ MP the King ကနောက်ဆုံးလက်ဆောင်ရံတစ်ခွက်လိုသေးတယ်တစ်ဖက်မှာစုယူKylie Jeezy ရဲ့စုယူကတော့ item full သွားပြီးွာ800 strike ပြီးတော့ Queen Swing နေပါရအောင်ပါတယ် Top lane Mega Tower နည်းနည်းလေးလာပြီးတော့ထိတယ် Mid lane မှာဆိုရင်တော့ Haji ပြေးပြီးတော့ရှင်းထားတယ် Bottom lane တော့ကိုတော့ Ohab ကသွားပြီးတော့ရှင်းနေတယ်အနောက်ဆုတ်ပြီးတော့ပဲသူတို့အနေနဲ့ဒါကိုဖြည့်ရှင်းမယ်ပေါ့နော်ကျန်တဲ့ Minion Wave တွေကတော့ Mid lane ကနေလာနေတော့ဖြစ်တဲ့အတွက် Blacklist အနေနဲ့ High Ground Defenses ရဲ့တဝက်ကိုတော့ပြီးဆုံးလို့သွားပြီးလို့ပြောလို့ရပါတယ်ဒီလိုပဲဖင်ပိတ်ပြီးတော့ပဲ defend အောင်ပါပဲအမားတစ်ချက်ရှာပြီးတော့ပြန်ပြီးတော့ High Ground ပေါ်နေဆင်းလာဖို့အတွက်ကို Blacklist ကလည်းဖန်တီးအောင်မယ် Haji အနေနဲ့ကတော့တစ်ဖက်မှာ Super Marco တစ်ချက်လက်မျိုးပြစ်လိုက်နည်းနည်းလေးတော့နားတယ် if manipulation အကုန်လုံးကတော့ top lane ရဲ့ mega တော့ပေးလိုက်ရပြီဒါ bottom lane တွေဝင်လာတဲ့ minion wave ကိုလည်းရှင်းနေရသေးတဲ့အချိန်မှာ Ohab ပြေးပြီးတော့ဂျားတွေကိုပြေးဝင်သွားပြီအဲ့မှာ MV the King Super Marco လက်ချက်နဲ့ထိတ်ဆုံးကကြာ few တော့ပြန်ပြီးတော့ရခဲ့တယ် Ohab ဆက်ပြီးတော့မပြစ်တော့ဘူးရသေးတယ် 4 for the 4ဆက်ပြီးတော့ခေါင်းတိုးလာအောင်မဲ့ Lord Jin ရဲ့ backline တွေကိုဖျက်လာဖို့အတွက်မှာဆိုရင် Flap DC ကြလို့သွားခဲ့ပြီ Super Marco down တော့မယ် Lord Jin ရဲ့နောက်ကနေလိုက်ဖြတ်ပြီးတော့ Super Marco လည်း down ပွဲလဲအန်ဖြစ်တော့မယ်18မိနစ်ဒီအချိန်ကာလတစ်ခုကို Blacklist ကစောင့်ဆိုင်နေခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့အိမ်ထဲကိုဝင်လာမဲ့ Minion တွေကိုလည်းမေ့ထားလို့တော့မဖြစ်သေးဘူးခုနေမှာ Ogun ရဲ့ Kylie Jeezy ရဲ့နှစ်ယောက်တော့ကြံနေသေးတယ်အစောဆုံးထွက်လာဖို့တော့ few တော့ပြန်ပြီးတော့ထွက်လာမယ်10စက္ကန့်စောင့်ဆိုင်ရမယ်အဲ့ဒါဆိုတော့ Mega တလိန်းလောက်တော့ပေးရနိုင်ခြေတော့ရှိတယ်ဒီနောက်မှာကဲ Minion Wave နဲ့တက်လာပြီး Ogun နဲ့ Kylie Jeezy နဲ့နှစ်ကောင်နဲ့နေရတော့ Mega ကိုကာဖို့တော့တိတ်တော့မလွယ်တာတော့အမှန်ပဲ Ogun ရှေ့ကိုခေါင်းတိုးသွားပြီး Winner Crown ပြန်ပြီးခဲထားရင်းနဲ့ရသလောက်တော့အချိန်ကိုဆွဲထားတဲ့ LD ပြန်ပြီးခုံပြီးတော့ပဲ Mega ကိုရအောင်ကာထားပါတယ်တဲ့အဓိကဘာလို့ Mega မရခဲ့သလဲဆိုရင်တော့ပြဿနာက9ယောက်လုံး Blacklist က9ယောက်လုံးအပြည့်စုံနေတက်လာလို့မရဘူးသူတို့က2 lane Mega ပေးထားတာဖြစ်တဲ့အတွက်ဒီအချက်ကလည်း Brand အတွက် Mega ပြန်ပြီးတော့မပေးရတဲ့အားသာချက်တစ်ခုပြန်ပြီးတော့ဖြစ်သွားခဲ့ပါတယ်အချိန်ကြီးကတော့မစိုးတကယ်အချိန်ကြီးမစိုးဘူးရဲ့ lot နောက်ထပ်လာမယ် lot ဒါကဘယ်နှချိန်ရောက်လဲ4ချိန်ရောက် lot ထွက်လာတော့မယ်အဲ့တော့အဲ့ဒီ4ချိန်ရောက်ထွက်လာတော့မယ်အချိန်မှာ Blacklist ရဲ့ဒီပွဲကို handle လုပ်နိုင်အစွမ်းကိုတကယ်ကိုဘယ်လိုပြောမလဲယုံကြည်ရတော့မယ်လို့ပဲပြောရမယ် brand တော့ကအားလေးမှာတောက်လျှောက်တာနေခဲ့တယ်ဆိုပေမဲ့လည်း comeback တစ်ခေါက်ပြန်ပြီးတော့ပေးရလို့နီးအချိန်တွေပါကြုံခဲ့ရဖြစ်တယ်သူတို့တိုက်စစ်အားနည်းနည်းလေးပြန်ပြီးတော့ယော့သွားပြီအချိန်ကြာလေ Blacklist ကပို့ပြီးတော့ဒါဆိုးသွားလာလေးဆိုနေမှာ Ogun ရသလောက်တော့ Eddie နဲ့ပြန်ပြီးတော့အသက်ကိုပြန်ပြီး save လုပ်ထားတယ် few ဂျိုင်းမှာညံ့နေပြီ flicker ခုံပြီးတော့ပြန်ပြီးတော့ထွက်သွားတယ်နှစ်သိန်းလုံးမှာဘယ်သူမှတော့မကြထားသေးဘူးHaji ကတော့ရရင်ရတယ်လို့ညှော်ဖို့တော့စူးစမ်းနေအောင်ပဲ brand အနေနဲ့အားလီပိုင်းမှာလိုမျိုး battle အတင်းခေါင်းတိုးပြီးတော့စိုင်နေတာမျိုးတိတ်ပြီးတော့လုံးလို့တော့မရတော့ Haji ရှေ့ကိုတိုးလိုက် Flap DC winner crown တော့ခဲတော့မယ်ဒါပေမဲ့ spare တွေကတော့ကုန်နေပြီတစ်ချက်ပြန်ပြီးတော့ဖုံရှူတယ်မသိသေးဘူးဗျာမသိသေးဘူးเนาะဒါ spare mount 16450လောက်သုံးလိုက်တာတော့မှတစ်ဖက်ကိုတစ်ခေါင်တိတ်ဖို့တော့အရန်အောင်ခက်ခဲလုံးပါတယ်เนาะတကယ်ကိုခက်ခဲလုံးပါတယ်အရန်အသက်ပြင်းတဲ့ကောင်တွေလို့ပြောလို့ရတယ် Blacklist ကလည်းသူတို့ရဲ့ call hero ဖြစ်တဲ့ Raffalaအဓိက key point က Raffala ပြတ်သွားရင်သူတို့ဘက်မှာကြဖို့အတွက်ရခိုင်တော့တအားများသွားလိမ့်မယ်အဲ့တော့ brand ကတော့အခုနေမှာ Raffala စီကိုလာဖို့အတွက်ကဘေးနားမှာ Raffala လည်း hero အကုန်လုံးရဲ့အလဲတက်တဲ့ကြီးမှာမိမ့်မိန်ကြီးနဲ့ထိုင်ညော့နေတာဆိုတော့သူတို့ကလည်းတိုးလာလို့မရဘူးအဲ့ဒီတော့ Pocket Raffala spell ကိုကူတောင်းပြေတိုင်းမှာထိုင်ပြီးတော့နှိမ့်နေုံပဲ MP the King အချိန်လေးစောင့်ကြည့်နေတယ် Blacklist အတွက်ကလည်းသူတို့ပင်မစောင့်ချင်ဘူးဟေးဆိုဒီပွဲကိုအဆုံးသတ်လိုက်တာနဲ့ brand ကို lower bracket ပို့လိုက်ုံပဲဆိုတော့သူတို့ကလည်းထားကိုလုံးဝအားတင်းပြီးတော့ဆက်ပြီးတော့စောင့်နေတယ် brand ဘက်ကလည်းသူတို့ရဲ့ဂုံတိတ်ခါပိုင်းအရာက lower ပဲဆင်းကျင်မလဲဟုတ်တယ်မလား lower ဆင်းသွားရင်ဒါ last chance ဖြစ်သွားနိုင်တာဖြစ်တဲ့အတွက်သူတို့အနေနဲ့ကလည်းဒီတပွဲကိုတော့လုံးဝအမားမခံမနဲ့ပြန်ယူဖို့အတွက်ကိုအသေးအံစူးစမ်းနေအောင်တွေ့ရမယ် no ကွာချချက်တွေကတော့ပျောက်ဆုံးလူနီးဖြစ်သွားပါပြီဒါဆုံးလူနီးဖြစ်သွားပါပြီ MPL တော့ပြောမယ်ဆိုရင်033ဆိုတော့သူ့ရဲ့ထိန်းထားနိုင်စွမ်းအားကလည်းတဖြည်းဖြည်းပိုကောင်းလာတယ်ဆိုတာတခုတော့မြင်နေရတယ်နော်တကယ်ပျောက်ပြီနော်290 200ဒါတကယ်ပျောက်သွားပါပြီတဲ့ကဲဒီပွဲဘယ်သိမ်းနိုင်မလဲဆိုတော့
chance က50ဖြစ်သွားတယ် Blacklist ကတော့သူတို့လိုချင်နေရဲ့အချိန်ကာလတစ်ခုလေးရောက်လာပြီဒါ traffic ကလုံးဝအကုန်လုံးအသုံးပြုပြီးဒါပေမဲ့ဟုတ်တယ်နော် battle လုံးလို့တော့မရဘူး battle လုံးဖို့အတွက်က clean နဲ့ဖြစ်နေတဲ့အတွက်ဒီဟာ battle လုံးကနည်းနည်းလေးတော့ခက်ခဲတယ်ဒါ clean ကတော့ battle hero ပို့ပြီးတော့စံတဲ့ထဲမှာတော့ပါပါတယ်အဲဒီတော့နောက်ထပ်ဒါအထူးသဖြင့်ကတော့ fuel ကလည်း manipulation ကိုတည်ဖို့အတွက်ကဒီဘက်မှာ ruffler နဲ့ဖြီထားတဲ့အပေါက်ကတော်တော်လေးအလုပ်ဖြစ်နေတော့မယ်အလုပ်တကယ်ကိုဖြစ်နေတာချိန်ကြလေးပိုဆိုးလာလေးသွေးကိုအဲ့လိုမျိုးကြိုက်သလိုထိုင်ပုတ်တယ် ruffler ဟီးတယ်သွေးအပြေးပြန်ဖြစ်တယ်ဒါလုံးဝဒုံလည်နေခဲ့ရပါတော့ mid lane မှာတော့ lot jam ထက်သွားပြီးရှင်တာ fuel ကတော့အရင်ဆုံး manipulation ကိုသုံးလိုက်ပြီးဆိုတော့ lot နောက်ပေးမကတ်ချင်ဘူးဆိုပေမဲ့လည်းအဲ့ lot ကိုတတ်လို့မပြီးသေးခင်မှာ manipulation ကမရှိတော့ဘူးခုတော့တစ်ချက်ပြန်ပြီးတော့စောင့်ရအောင်မယ်အဲဒီတော့ Blacklist ဘက်ကခေါင်းပြန်တိုးလာပြီ fuel မှာ eddy မရှိဘူးဆိုပြီးတော့ခေါင်းတိုးလာတယ် Ogon ထိတ်ဆုံးကဖြတ်ဖို့ကြိုးစားတယ် Ogon မှာ immortal ကြီးနဲ့ Winter Crown ပြန်ပြီးခဲထားပေးနေimmortal တော့မကျွတ်ထားသေးဘူး MB the King immortal ကျွတ်သွားပြီသို့ပေမဲ့လည်း Ruffler movement speed boosting လုပ်ပြီးတော့အနောက်ကိုပြန်ပြီးတော့အစုံနည်းနည်းပါနှစ်သင်းလုံးကတယောက်မှမကြသေးဘူးဒါပေမဲ့အိမ်ထဲကိုဝင်လာတဲ့ minion wave ကို Blacklist ကသွားပြီးတော့ရှင်းအောင်ပဲပြဿနာရှိနေသေးတယ်နှစ်ယောက် recall ခေါ်သွားတဲ့အချိန်မှာ oh have ခုနေမှာ oh my god မြောက်ခုံသွားလိုက်ခဲ့လို့ဒါကန်ကောင်းသွားရင် oh have ကလောက်ကြသွားရင်လေအစင်ကတော့ပြေမှာမဟုတ်နှစ်သင်းလုံးကတော့တယောက်သူတို့ဖြတ်ဖို့အတွက်အသေးအတန်တော့စူးစမ်းနေတယ် MB the King ခုနေမှာဖမ်းမိသွားပြီကြားထဲမှာညက်နေထိတ်ဆုံးကနေကြသွားတယ်ဒီမှာပောက်လည်းထပ်ပြီးတော့ကြသွားပြီဟာဂျီပါဒေါင်းသွားပြီဆိုမှတော့ဒီ game က Bren ရဲ့ပွဲဖြစ်သွားပြီလို့ပြောလို့ရဒါပေမဲ့လည်း Supermarket တော့ပြန်ပြီးဖြတ်ထားတာကိုခံရတယ် Lord JM the one the only survivor ဆိုပေမဲ့လည်းဒီပွဲကမမီတော့ပါဘူးကဲ Bren ကပဲကြံရှိနေတဲ့4ယောက်နဲ့high ground ကိုအသာလေးပဲ AC လေးတက်ရုံပဲ bottom lane ပွင့်နေခဲ့တာက Bren ရဲ့အခြေအနေတစ်ခုဖြစ်သွားခဲ့ပါတယ်ဟုတ်ကဲ့ပါ game number 4 Bren အနေနဲ့ပြန်လဲအနိုင်ရရှိပြီးတော့ game 5နောက်ဆုံးပွဲကိုခေါ်ဆောင်သွားခဲ့ပြီဖြစ်ပါတယ်ဟုတ်ကဲ့ပါ Facebook မှာကြည့်နေတဲ့အမျိုးတွေအနေနဲ့ရဲ့ဒီအခု YouTube channel လေးကို subscribe လေးတစ်ချက်လောက်သွားလုပ်ပေးဖို့အတွက်ကိုတောင်းဆိုချင်ပါတယ်ရှင် subscriber 9000ထားလာနောက်လာမွေးနေ့မတိုင်ခင်မွေးနေ့လက်ဆောင်အနေနဲ့ subscriber 1000ပြည့်သွားအောင်လို့ကြိုးစားကြလို့ပါရှင်အဲ့တော့ပင် comment လေးမှာYouTube channel လေးကို link လေးချပေးထားပါတယ်အဲ့ဒါလေးကိုတစ်ချက်လုပ်ပေးပါအောင်เนาะကျေးဇူးတင်ပါတယ်အနောက်က music တန်မဖွင့်ရတော့ဘူးမြန်မာလိုကြီးပြောတာမြန်မာလိုကြီးမပြောလို့ကျမအင်္ဂလိပ်လိုပြောပေးရမလားရာစိတ်ရှည်တယ်ပတဲဝင်တာစိတ်ရှည်ပါတယ်နှစ်သင်းလုံးကတကယ်စိတ်ရှည်ပါတယ်တကယ်ဟိုဒီနေ့ကအရသာရှိတဲ့ပွဲလေးမြင်ရတာပါ channel ပုံလာချိန်လိုက်ပြီနည်းနည်းလှမယ်ထင်တာလေးကျွန်မရွေးလိုက်တယ် MVP ဖြူပါပဲရှင်နောက်က music ပါသေးလားအဲ့ music က copyright ဆိုပြီးတော့ခုနကတော့လာပြီးတော့ထိသွားတာသိလားဆိုတာစင်မျိုးကိုကျေးဇူးပါမနေ့ကအမေစင်မျိုးကမနေ့ကတော့ weekly pass ကန်ထူးရနော်အေးပြအဲ့ဒီမဲ့နှစ်ခါအောင်သုံးလိုက်လို့မှီသေးရဲ့တဲ့ဟုတ်ပါသူကဘတ်တယ်အကြာကြီးဆိုင်ကြတာ哦သတင်းမကြည့်ဘူးလားအေးကြည့်လို့လားဖြူကိုဖြေမဲ့သူပါဖြတ်မဲ့လူမပါဘူးဖြစ်နေရတယ်အဲ lot jam နဲ့ MPL နဲ့ဝင်ရမယ်လေဒါပေမဲ့သူတို့ကလည်း
ပွဲချိန်ကြာလာလေလေဝင်ဖို့ကခက်လေလေပဲရှေ့ရဲ့အုံကောင်ပဲသူတို့ဖျက်မလို့ဖြစ်နေတာမိုက်ပါတယ် game fight ကြည့်ရအောင် Blacklist ကိုဒီလိုမျိုး Bren ကိုအရင်အခက်ခဲတွေးစေမဲ့အခြေအနေတစ်ခုဖန်တီးနိုင်လိမ့်မယ်လို့တကယ်ဟိုမထင်ခဲ့တော်တော်လေးကောင်းပါတယ်ငါအဲ့ music ကိုမဖွင့်ရဲပြန်ဘူးပွီthreat to FCAP, but at the end of the day, there's more utility and there's more room for FCAP to play around with, to cover more bases and get the victory. နောက် music ကပါနေတော့မယ်ဝေးရမြိုင်းနေရဟုတ်ပါမြိုင်းချက်ပဲ With a revitalize and a concussive blast. Raka, did you know that revitalize is, if I'm not mistaken, maybe the third best pick battle spell? I believe so. It Trump Petrify and it Trump Vengeance. I think it does. Not to mention the big help it does with for team fights for heroes like the High Loss, like the Benedetta in a lot of scenarios. Expect that to come in more. Maybe Khaled can kind of flick that in somewhere. Not here, but maybe in some other league. That sounds disgusting. It does sound disgusting. But at the same time, you also kind of think about who had the like what do you call that? Who was in the driver's seat here? Oh yeah. The driver's seat is the one who has like the big boom booms, right? The big AOGs, you know, the big raging sandstorm, all of that are in the hands of FCAP. They had the big box. It was only a matter of whether or not like Blacklist could kind of navigate around it, which I think they were doing for a good bit of it. Which now brings us to what စမင်းကျွဲလောက်ရှိချောင်းနေသတင်းကျွတ်မဟုတ်လေတကယ်ကြီးလား damage. They have more ways to use that because again, the box that they're working with. Yeah. Blacklist, they have meat. They have sustain. A lot of movement. A lot of movement. Hell, a lot of movement. A different kind of movement compared to the jumps that the AOG and the quick. FRPG မကြိုက်ဘူးလေ Yeah. But just the same, they also had စ a lot ပင်း of ကျွဲလောက်ရှိသေးကြောင်းကောက်ခမ်းမှာပြောကြ Yeah, that's true. made a comeback from 2023. That's why we were like, ငါတော့လုပ်ပေးကြ are ပါ we seeing an old mechanic come back to the game? They could prolong this to maybe 50 minutes if they really wanted to. Yeah, You're so right. That's what they brought in, and when you Da, add da, up all da, the statistics, da, add up all of the da, possibilities, time cannot defeat the lineup. utility. Yeah, Right. that Falcons AP Bren brought. So with that said, maybe this is Falcons AP Bren's version of Ube. You know how Blacklist brought out these older picks, Yeah. these old strats? Falcons AP Bren have unlocked it in the form of the Eve. They've unlocked it in the form of the Clint and the switching Gatot. Like the Gatot Khalid, like I could have sworn it could be the other way around. It does feel like it, right? And they will, you know, XP is basically a roam. It's like a third roam in the game. Let's hear မ from င်း you ကြော် guys တော့မ about မိုးတောင်းတာဦးတဲ့ Game 4. အကိုpage message မှာ page message မှာ reply ပြန်ထားပါတယ်ရှင် ဘိုးဘွားဒီလူကိုပေးပြီးဟိုလူကိုမပေးရင်မတရားဖြစ်မှာဆိုလို့ဘယ်သူမှမပေးတော့ပါဘူးရှင်အုတ်ကြီး live ကပြန်သွားတာလားတဲ့ဟမ်ဘလို့ပြန်သွားတာလားလေ I'm still bigger at Fanny Bam as well. I'm still Myanmar qualifier ပြောပါ At the very least, still the point where Ohem Belly match good. Falcons AP Bren. But again, it came to the point where similar to game number 3, the Lord Tax was what made the winning team here able to take this game against Blacklist International. That was Falcons AP Bren on the back of an amazing performance from Fuse Eve with the usage of the Relord manipulation. By the way, this Lord Tax By the way, 4 whole minutes. 3 ultimates from Fuse were expended in this team fight, and the last
Lord Dance that Falcons AP Bren was able to mount against Blacklist International, they were able to finally take control of the Lord area. ဘန်နရာထုတ်မဲ့စာယူဆောင်ထုတ်ရင်အဆင်ပြေမှာ Rework manipulation ယူဆောင် and Blacklist International were forced to be pushed out of the Lord ယူဆောင်နဲ့ခါလိထိန်အဆင်ပြေလို့လား last hope of this retribution battle. ပြေလောက်တယ်နော် He swooped in to be able to land the retribution, but the Lord turned. maybe လေးသတိမရဘူးလား maybe ကိုသတိရအောင် maybe နဲ့ငါနဲ့ကဘာမှပတ်သက်နေလို့တော့ဖောက်ကရဟဲ့ဒုက္ခပဲ Again, this is the epitome of the Lord Dance. Once you ဒုက္ခပဲ enemies out, if they want to go in, you hold the Lord and not hit. ဘယ်မျိုးอ่ะလဲရန်ကုန်ပါရန်ကုန်ပါ was able to outlast Blacklist International in that long 4-minute Lord Dance that we just saw between Blacklist International and Falcons AP Bren. Now it's back to a best of one. Really? We have game number 5 in front ဒု of က္ခ us. ပဲ So before we head on to game number 5, let's throw you over to the panel. ကင်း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 ပတ် I will echo that. That's all we could say. Again, a collective sigh of relief, Yeah. joy, စိတ်ဖြစ်ရ and awe. I still can't believe that these two teams are pushing each other to these limits. Onic ကဘယ်ချိန်လဲဒီပွဲပြီးရင် If you think about it. ဒီပွဲပြီးရင်သူတို့နည်းနည်းလေးခဏလေးနားပြီးတော့ These are world champs, right? Make sure it's like မိနစ်20လောက်နားမယ်နဲ့ဒီပါတယ်ဒီပွဲပြီးရင်မိနစ်20လောက်နားပြီးရင် Onic နဲ့ Onic နဲ့ Aurora နဲ့ best of 5လာပါမယ် expected to be. ထိပ်ပြတ်တယ်လို့ပြရတော့ဟုတ်ပါ That's right. ဇက်ကလေးမရှိတော့ကျွန်တော်မြင်နေဟဲ့ဇက်ကမရောက်သွားလို့တော့ Falcons AP Bren's best heroes from patch မမယူသေးဘူးလားယူကွာ That means it ခါလီကိုလည်းထိန်းစားရဲတဲ့ effect ကိုလည်း dragon တောင်းလို့ရတယ် and here they are. We haven't seen Kyle pick up any Nola nor Haya yet, but Black definitely had it သူ in တို့ them. ကြောင့်နည်းနည်းတေးတပ်ဖို့ခတ်တဲ့ကောင်ရွှေ့လိုက်တယ်လို့ပဲယူဆောင်နဲ့တပ်ဖို့တော့ခတ်တော့ခတ်ပါတယ် It just so happened that they used it 3 times in a row in day 1 of playoffs. But other than that, they actually are winning with it. Oh. I feel like you kind of just, you know, slips your mind. 100% prior to this series. Prior to the series, yeah. And that Nathan, Coach Trev, Coach Ducky ain't giving that to Oheb. And of course, the ever absent. on ဖိလစ်ပိန်းမှာအင်ဒိုကမလာသေးပါဘူးအင်ဒိုပွဲတွေကနောက်တစ်ပတ်မှလာမှာပါဒီတစ်ပတ်ကဖိလစ်ပိန်းပွဲတွေကြီးပါပဲ Actually, I'm not going to be surprised if we see Hola. the CC. ကိုတီရော See ကြာ the CC here. But is the CC the right hero? Sure, it's 100% for Blacklist. Yeah. But watching these previous games. ဒင်းကအခုဟွာဗီဒီယိုတွေလောက်တဲ့ဟာကလေဘယ်လိုပြောရမလဲနည်းနည်းအတန်ဗီဒီယိုကိုဒီလာမယ် short တွေပြန်ထုတ်တဲ့ဟာမှာလေအတန်ကနည်းနည်းဟွာဖြစ်သလားလို့ခဏလေးနော်အဲ့အစင်းပြေစင်းပြေတယ်အဲ့မစိုးအဆင်ပြေတယ်ဒင်းရလန်ယူ YouTube မှာဟို admin ပေးထားပြီးတော့ဗီဒီယိုလေးတင်ဖို့အတွက်ကိုလေတစ်ချက်အကူအညီတောင်းမလို့မြန်မာရှိလားမြန်မာပွဲပဲချိန်လဲမြန်မာပွဲမရှိသေးပါဘူးရှင် ESP မှာ6တော့မပါတဲ့ကောင်လဲမိုက်တယ်တဲ့6တော့မပါတဲ့ကောင်ခါလီကိုပြောရလား ESP မှာ6တော့မပါတဲ့ကောင်ဘသူတော့6တော့မပါတာနည်းနည်းစဉ်းစားသွားပြီ They've, I don't know, I don't want to say they've exhausted all of their strats just yet. Knowing Bonchan, probably not. ဘွန်ချန် Maybe Trev knows the tells. You're the guy who said it, right? You're the guy who said it. I mean, it's not Uranus. going home kind of vibe. Uranus ကမာတယ်သူကဘယ်လိုပြောဘတ်တန်ထဲမှာပတ်ပြေးအောင်မရတာကွာအဲ့ဒါကြောင့်ခုနောက်ပိုင်းမှာမတုံးကြတော့တာ Uranus ကမာတယ်အဲ့လိုညှော်တယ်အထိုင် mage တွေကိုစိတ်ဒုက္ခပေးလို့ရတယ်မှန်တယ်ဒါပေမဲ့လိတ်ကိန်းရောက်လာတဲ့အချိန်ကျရင်အဲ့ကောင်ဟာတကောင်ပုတ်တယ်လို့ခံစားရလို့အဲ့ဒါကြောင့်အရင်တော့အဲ့လိုမျိုးလိန်ကိုကြော်ရှင်းပြီးကိုကြော်ရှင်းလုပ်တဲ့အကွက်တွေကလည်းအခုနေမှာခက်မစားတော့ဘူးလေအဲ့တော့
ခြေနေကြောင်နဲ့ပဲပြန်ထုတ်တာမျိုးလာရင်လာမှာခြေတော့မပါဘူးဆိုလို့ IUC မီကတော့ရိုက်ခံရတော့မယ် So maybe we can work here. Went wild for that. Everyone loved it. Okay. Here's the draft. You talk to me in the regular season and you show me this draft. Of course, I would understand the Suyu, but you show me Blacklist draft. You would kind of. I would be what? It'd be like you got like. But then you tell me following that, hey man, match lasted 20 minutes. I would. This is something. This is a composition you would want to run over and over again, and then just see the impact. Right? See the impact that we'll have on top lane, on the XP lane or whatever, and see the towers fall. I think there's a reason why X-Bend attack is so good. It's just because it will mess up all the hot top tier plans of the teams that we have right And now we're going into game 5. Blacklist is once more going to have side pick. Oh no, it's not. It's FCAP. What? It's FCAP. FCAP is home. Oh, that's true. All right, let's sit down on that. Consider the options. Yeah. Real quick, we want to shout out the students from Central Philippine University, Iloilo Science and Technology University, and West Visayas State University, who are at the Festive Walk Mall for the MPL Philippines Season 14 playoffs watch party. Head on over. Again, we're at the ပြောပြမယ်ခုနရက်လိုက်တာဘာလို့လဲဆိုတာပြောပြပေးမယ်ခုနကဒါအခုဒီ MPL Philippines ပွဲတွေက official restraint ယူထားတာပါ official restraint ယူထားတာဆိုတော့သူတို့ကခါတိုင်းဆိုရင်သိမလားရှေ့တစ်ခါကလည်းယူထားတာပဲဒါပေမဲ့ official restraint ယူတဲ့ခါကျရင်သူ့ရဲ့အားသာချက်ကဘာလဲဆိုတော့အနောက်မှာကိုက copyright တွေကိုစိတ်ပူစရာမလိုဘူးဒါအပြင်မှာ game ပြနေတဲ့အချိန်ကျရင်သူတို့က game တန်မှာပါတဲ့ဒီ live တွေကိုအားတို့ပေးရဆိုတော့အဲ့ဒါကိုပြတယ်ဒါခုနက official ဟိုဟာကိုယူထားတာပဲဒါပေမဲ့ music copyright ဆိုပြီးတော့တက်လာပြီးတော့ live ကဆက်သွားလို့မရတော့ပဲရက်လိုက်ရတယ်ကွာအဲ့ဒါကြောင့်ခုနကlive stream လေးကိုအသစ်ပြန်ပြီးတော့အခုနေမှာစလိုက်ရတာပါလို့နော်သိပြီလားပြီးတော့မှတော့ပြန်ကလင်းရအောင်မယ်ကျမအလကားနေ copyright ထိသွားရင်အလကားနေ page ကထပ်ပြီးတော့ထိနေအောင်မယ်အဆင်မပြေဘူးတကယ်ပါပဲ Not that one. The previous game, right? We're talking about like who went first on the draft. It's pretty crucial at this point, right? Because especially right now. There it is. There our memory serves us right. Yeah. Right. Home. Falcons AP Bren, they would rather still pick blue, and they did lose a blue game here in the series, so that dropped from 67 to 64% their win rate. Yeah. And even their side selection priority now. Yes. Has So- adjusted. 65. So what all that means is that FCAP is definitely on the side they want to be in, and they win about almost 6 out of 10 games, 6.5 games. Give or take. Yeah. 7 on a good day. So 7. now, that said, they're on blue. Rockart, I think it's they're going to try to force a Suyu. Suyu is just too much damage and too much utility. That's right. Or hear me out. Dicky. Okay. Just kidding. Just kidding. I'm not here. This is still Coach Ducky we're talking about. All right, here we go. I'm kidding. Falcons AP Bren banning on the Matilda. Fanny's out. Perfect. The Hylos and the Eve. Whoa. Oh, I think they were reading into a reversal potentially for Blacklist. The Blacklist taking out the chip, and Coyote Easy's banning. This is something that you can kind of expect, especially with teams that scrim a lot against each other. They've probably seen this pattern previously. Somewhere there. And they don't want it to bite them in the bottom here. So I actually don't mind it. But because of these picks, Suyo definitely still feels like it's the prime pick. Suyo or Gatot? Or Gatot, yeah. It feels like even if they lose on it, they will still pick it. Sushin! The steal! So does Alright. Black go Suyo Gatot? Yes. Ling! Sorry, I'm just... You're just- I know, all right? You don't yeah. have to tell me, I'm just excited. I know everyone is. Gatot is So still it's in. The Ling Gatot, so that leaves Falcons AP Bren to pick the two newest heroes in the game. That's a trap, isn't it, though? Right? It feels like a trap for FCAP. We're gonna go Ling. Are you gonna pick what you want to pick? And if they go for it, Gotta be. it's gotta be Bonchan. That's a Khalid! Ah! They're going for the really. Is it just Curvy my Rockart, picks. or has Blacklist unlocked the quote-unquote playoffs draft? Because now even Falcons is drafting that way. Yeah.
it feels like it's just so easy to just throw it that way. Greatest inventions. How I half expected the Nana. I thought that we were getting it, but no, it's Angela. There's the Angeling. Already 2 solid targets for the Heartguard in the first phase alone. So how does Falcons even attack that? First of all, I think they should just kind of remove most good gold laners. Harith. Oheb. Oheb is going to be the prime pick here. And Harith. Ban and Nolan. Nolan, Nathan and Harith. Yeah, there you go. Other than that, everything else you can kind of just forego. You can just bypass here. All right. Angela, besides this, Angela Lin, Angela Lin mà, Angela. She's just Okay, good you overall. should have The wondered only why, problem is yeah. Haji's gonna have to play from a position where his mechanics don't matter as much. I think he's been there once or twice in his career, right? So I think he can take it. But then again, you are talking about FCAP, so I feel like you have to be on your prime here if you really want to go toe-to-toe against Super Marco right now. And right now, it feels like FCAP does know the target here for Blacklist. Join me They in take my out the dream Lunox, world. so it looks like both teams are indeed attacking the gold lane. Harith's still up. You gonna let that through? I feel like Marco might just have a wee bit deeper hero pool, so he doesn't mind like playing the Clint. He doesn't, yeah, exactly. He goes for the Clint in really good days, so you know what? It's something that you can kind of just flex as a strength if you're FCAP. See, There you go, Harrison. Perfect. This might just be a Claude again. It's the safe pick. Yeah, so that's the Harith ban, folks, in the blank It's not blue showing box. up yet, but yeah, that's ဂိမ်း Harrison. ဖိုင်ပဲနေနိုင်မနဲ့အဲ့ဒါတကယ်မတွေးတော့ဘူး Rockhart, I'm gonna go. ဘိုလ်လူပွဲတော့မဟုတ်ပါဘူးရှင်ခဏရင်တော့ချပေါက်ချင် I think you will allow it. Anyone would allow it. And yeah, Beatrix just feels like, again, we've had multiple interviews where For Alice? That's too much. He has history of Alice, doesn't he? Yeah. Season 7, season That's right. 8, Yeah. right? Kiss grants you immortality. Wait, who picked that? Or death. Blacklist! Blacklist, they do it! Rockhart, I hate it! Yes, I I hate how I'm right! Yeah! Am I though? It's not showing up, but I heard it. Ah! There it is! Again, it's good. Yeah, right? history it's good. with it. Theoretically, it's good. Historically, it's good. But I'm worried it's too expensive. It does feel like it. Ling and Alice in the same lineup. And then you have a low impact mid laner in the Angela? Oh no, I don't like it. They're wave clear. I'm gonna say it now. Outright sucks. It might take. If you're defending in your base, you can't rely on Angela to clear the way. Yes. And it will take maybe 12, 15 minutes before they can actually have a good team fight. Oh no, there's the Edith and there's the carry. What's Blacklist to cover up with? Where is Is it? that Belleric? No, that's Yu Zhong. That's the Yu Zhong! Wow, welcome. That's 3 solid targets Welcome for back. Haji's Angela. Lord JM. Pick a poison! He's an impact player. He's playing the Yu Zhong. He's gonna hunt down that carry. He gonna make Super Marco give him his lunch money. Love it you put it that way. But yes, I think money is going to be the biggest issue here for Blacklist. Not money literally, but gold, guys. That's right. You got to just bridge your way through 12 minutes. All right, it's all in on this, folks. Yu Zhong dusts himself off to come back for Game 5 in the decider. Who moves on through the upper bracket? Falcons AP Bren or Blacklist International? We are just a few moments away from the game beginning. Rockhart and Leo signing off for the last pre-game in this series as we throw over the Ingan and Nice. Thank you so much, Rockhart and Leo. And man, oh man, lunch money or not, we Welcome are to in Mobile Legends. for a game number 5. I have no clue who's going to come out on top of this one. It's going to be FCAP or Blacklist International because I love both lineups. Ingan, what are you thinking here? How do you feel? The Yu Zhong is up too. A real throwback brought to us by Lord JM. Finally, the dragon. We can finally say Black Dragon form once again. And this Been a actually minute. complements his playstyle because the Benedetta a while ago, he was just literally, zoning out, trying to disrupt Falcons AP Bren. And what a better way to do it with a Black Dragon form. Might as well. Again, there's so many good choices here, I guess you could say, for Haji to go.
Okay let's go game 5ဖြစ်ပါတယ် game 5နဲ့မှာ game 5ပါအဲ့ဒီတော့အခုနေမှာဒါနှစ်သိန်းလုံးကတော့ထုံးစံအတိုင်းပဲချင်းကင်းကြီးကစီနေအောင်ပါပဲလို့ပြောနေအောင်ပါ Apple MB the king ဝါပေါ့အသေးအတန်ပြေးတက် first flag မပေးရဘူးကြီးအောင်မလေးသူသားအဲ့နားမှာ first flag ပေးလိုက်ရရင်ပြဿနာကြီးတက်သွားနိုင်တယ် first ကလေခိုင်လီတီးစီမဲလိုက်တာလုံးဝရရှိထားတဲ့အခွင့်အရေးကိုအကုန်လုံး 100% အသုံးချသွားခဲ့ပြီးတော့ first flag ရယူသွားခဲ့တယ် Oh have Blacklist ဘက်က Alice Goley ကိုမှတ်မိလားမနေ့ကပွဲကြည့်ရတူတယ်မနေ့က Alice Goley ကိုမှတ်မိမယ်ထင်ပါတယ် sorry တင်ပါတယ်မမေ့သွားလို့မေ့သွားလို့ပါရှင်ကျေးဇူးပါဒီနေ့ဘာပေးဖို့စဉ်းစားထားလဲတဲ့အချစ်တွေပေးမယ်လေဘယ်ကမကြိုက်ဘူးလားဒီနေ့သိရအောင်ငါတို့ကောင်းစားပြီနော်အဲ့ဒီတော့ခုနေမှာတရင်ဆုံးဒါ brand ဘက်ကနေပြီးရောက်လာတာများတယ်ပတ်ကဝင်လာတယ်ပတ်ကို onward usher တာသုံးပြီးအုပ်ကွမ်းထိုင်ပြီးဆုံးမနေတဲ့ပတ်ကနေနဲ့ဒါ flat DC နားမှာဆက်ပြီးမနေကြတော့ပါဘူးပြန်ပြီးထွက်သွားပြရစီ MB the king tempest blade တွေပါအကုန်လုံးပြစ်ချပြီးတော့ပြန်ပြေးလာခဲ့တယ်ဒီနောက်မှာဆိုရင်တော့ flat DC နဲ့အုပ်ကွမ်းဘာမှမဟုတ်ဘာရဲ့ညာရဲ့မဟုတ်ဘူးစိတ်ဒုက္ခသွားပေးနေတာ buff ကိုဒိုက်မာလားဆိုတော့မဟုတ်ဘူးတော့ buff မဒိုက်ဘူးဒီ buff စားတာကိုစိတ်ဆင်းရဲအောင်လို့သွားပြီးတော့စိတ်ဒုက္ခကြီးပေးနေခဲ့တာဒီနောက်မှာဆိုရင်တော့ဘင်းဟာဂျီကတော့တိုးရတော့တဝက်အောက်လို့ကြာသွားပြီး flap DC အနောက်ကိုပြန် fall back ခါ DC တစ်ဖက်မှာဘယ်သူများဝင်လာမလဲဆိုပြီးပြေးပြီးပိုင်းမို့ကြိုးစားတယ်ဟာဂျီအနေနဲ့ကတော့ဒါတော်သေးတယ်သူတာဝါအောက်မှာရောက်နေလို့ဒါကန်ကောင်းသွားခဲ့လို့တော့ပြောလို့ရပါတယ် bottom lane mega shield ကိုအောက်မှာတက်ပြီးတော့ stock ခွာနေတာဟဲ့ခုနကယူဆောင်လို့ပြောလိုက်တယ်ဟုတ်ယူဆောင်လို့ပြောလိုက်မိလို့ okay ဒါညနေနော်ကိုရီတော့じゃနောက်မှပြောပြီးမယ်ဒီစရင်းရင် diamond ရတယ်ဆိုတော့ဟုတ်တယ်ရတယ် over ဟေးရွာဝေးသွားပြီအမလေး over မကတ်နဲ့ဆိုပြီးတော့ flap DC ကလည်းလုံးဝ over မော်ကြီးကိုကွက်တီကို sunstrong နေမှလည်းပါပြန်ပြီးတော့ကာပေးထားပါတယ်ဒါ brand နေနဲ့ခုနေမှာတကောင်မဲတာထားခဲ့ 10k ရထားရဆိုပြီးမဲ့လေနောက်အချိန်တွေက 2k နီးလောက်ထိ 1.7 1.8 ကိုအသာစီးရှိနေခဲ့ပါတယ် MV the king ဒါ few ရဲ့စိတ်ဆင်းရဲမှုတွေကြားထဲကနေပြီးတော့သူပြန်ပြီးတော့ပြေးပြီးတော့ထွက်လာတယ် Angela Lane တွဲလုံးကတော့အခုနေမှာ Blacklist အတွက်စပြီးတော့အသက်တော်မဝင်သေးဘူးပေါ့နော်အဲ့ဒီ Alice Goley ကိုလေသိရမလားမနေ့က liquid ကထုတ်သွားတာဟုတ် liquid ကလေ Banny တူတီဟုတ်တယ်မလားနောက်ဆုံးပွဲမှာလားယူဆောင် Angela ဟလာ Angela Lane ဒါကတော့ဘယ်ကောင်နဲ့ပဲတွဲလုံးဝတွဲလို့ကောင်းတဲ့ combo တစ်ခုကိုဆွတ်ပြီးတော့ထုတ်ထားတာတစ်ဖက်မှာကလည်း brand နဲ့ဒီ combo တွဲလုံး9ရောက်အပူလိုက်ဆိုင်တဲ့အချိန်ကျရင် NDA များတော့မှဆိုတဲ့အတွက် early ပိုင်းမှာရားသလောက်ပြေးပြီးတော့နှိမ်ထားတယ် flap DC MB the king ရဲ့ babs ကိုတည်ပြီးတော့စိတ်ဒုက္ခတွေသွားပြီးတော့ပေးတယ်သူပြန်ထွက်လာနိုင်မှာမလား Sun Strong ဖုံတော်မရှိပါသေးဘူးအသာလေးပဲပြန်ပြီးထွက်လာပြီး bottom lane မှာရှိနေခဲ့တဲ့ Fuse ကို Angela Lane တွဲလုံး Champions of Blade ပြည့်ချမှာ Fuse ကတော့ကြာလို့သွားခဲ့ရပြီးဒီနောက်မှာ flap DC ကိုပါလိုက်ပြီးမေးချင်သေးတယ်အချိန်ကတော့ time out တော့ဖြစ်သွားပြီဆိုပေမဲ့လည်း over တကောင်ပဲရအောင်ယူတော့မယ်ဆိုပြီးတော့ပဲ Blacklist team K နှစ်ကောင်ချက်ချင်းပြန်လေပြီးတော့ကောက်ထားခဲ့ပါတယ်အစိတ်เนาะတော်ပြင်းတယ်တော်ပြင်းတယ် okay ဒီနောက်မှာခိုင်လီတီးနောက်ကို MV the king ပြေးပြီးတော့လိုက်သွားတယ်။ OHAB နည်းနည်းလေး off လေးလှုပ်ယုံလောက်ပဲ MV the king ကိုယ်တိုင်ကလည်းသွေးရတော်လေးနဲသွားပြီး park ကတော့အနောက်မှာအခက်ခဲတွေ့နေတယ်ပြူးထိုင်ပြီးတော့ကင်ပေါက်နေတာပြူးပေါက်လိုက်ပြပူးလိုက်နေတော့ park ကတော့ဒါကတော့ကြာတယ်။အဲဒီတော့no မလိုက်လာနိုင်ဘူးထင်ကြီးတော့လိုက်လာနိုင်တယ်ဆိုပေမဲ့လည်း blacklist အနေနဲ့ no မလိုက်လာနိုင်သေးပါဘူး2-3အနေထားဖြစ်နေ3-2အနေထားဖြစ်နေပါတယ်few ကအခုနေမှာတစ်ခါကြာထားတယ်ခိုင်လီတီးစီနည်းနည်းလေးကတ်တိုးလေးသွေးဆိုးနေရနော် 2k under 1 assist MB the king ကလည်းခတင်နေမယ်ငါလည်း 2cc ပါဟဲ့တဲ့goal လိုက်တာနှစ်ယောက်ကတော့အခုနေထီကတော့ပါဝင်လာခြင်းတော့မရှိသေးဘူးဒါပေမဲ့အခြေအနေလေးကတော့မစိုးဘူးလို့ပြောလို့ရပါတယ်ဒါပြဿနာဘာလဲဆိုတော့အဲ့ဒီ Angela Alice လက်ကိန်းတွဲသွားခဲ့တဲ့အခါကျရင် super marco နောက်အတင်းပြေးကတ်ရင်သူခံနိုင်ပါမလားဆိုတော့ NDA တစ်ခုကတော့
တော့ရှိတယ် top lane first tower super mago တက်ပြီးတော့ချိုးထားရင်းနဲ့ပဲ tower တစ်တိုင်ရရှိသွားခဲ့ပြီ brand back ကတော့ no အတာစီ 3.7k ပွဲချိန်6မိနစ်အဲ့ဒီတော့အခုလာမဲ့တက်တယ်က blacklist တော့ခက်ခဲအောင်မဲ့လားလာရောရှိနေပါတယ် I mean brand ကAlice timing အေးပေါ့အဲ့ဒါသူ့ရဲ့ LSD timing 5 on the 5ဆိုတဲ့အချိန်ကြရင် blacklist ရဲ့ combo ကအဲ့အချိန်မှာစပြီးတော့အသက်ဝင်လာလိမ့်မယ်အခု loss အထိရတော့သူကလိုက်ပြီးတော့ထိန်းထားအောင်ပဲ brand ကလည်း network ကိုအဲ့လိုမျိုး fan တဲ့အပိုင်းမှာတော့တကယ်ဟိုအတိမတ်ပြုတ်ပေးရမယ့်အဲမှာတော့ပါတယ်ဒါလောက်ပွဲချိန်6မိနစ်မှာ network အချိန်တွေကိုကြည့်လိုက် 20k 20k 6မိနစ်ခွဲမှာ 20k အတိလောက်ထိကိုသွားပြီးတော့ fan နိုင်တယ်သူတို့ရဲ့ fanming အားကလည်းတော်တော်လေးကောင်းတယ်နောက်ဆုံး last starter brand အနေနဲ့ကတော့ last starter မှာစတင်ထားပြီး park ကရှေ့ကိုတိုးလာခြင်းနဲ့ဆိုပေမဲ့လည်း few ရဲ့ပုတ်ကင်းနေကြောင်းသူ့အနေနဲ့position တွေလွဲချော်သွားနိုင်တယ် flat busy ကပါမထင်မနဲ့ပြေးပြေးဝင်လာတယ် park ကိုပဲဖြတ်မှာတဲ့ park ကိုပဲဖြတ်မှာပါ MP the king Tempest of blade ဗဒကြားကိုပြေးပြေးဝင်သွားပြီး flat busy ကသွေးနေငယ်နဲသွားတယ်နောက်မှလည်း black dragon fall super marco zero မကတ်လာဘူးဆိုမဲ့ super marco ကိုယ်တိုင်လဲ position ယူကအရင်အောင်ခက်ခဲစွာနဲ့ပဲ organ ကျသွားပါတယ် park မသိပဲနဲ့ organ ကျသွားတယ်တဲ့ brand ဒါမဲ့လေတာတယ်ကတော့သူတို့ပဲရဖို့များပါတယ် blacklist မှာပါ spare တွေမရှိတော့တာဖြစ်တဲ့အတွက်ဒီတာတယ်စီကိုဆက်ပြီးတော့မလာတော့ဘူးအဲ့ဒီအတွက် top lane minion wave လေးကိုတော့တောင်အောက်ကိုပြစ်ထည့်ထားခဲ့ရဆိုပေမဲ့လည်းflap busy နဲ့ super marco သွားပြီးတော့ရှင်းတာဖြစ်တဲ့အတွက်ဒီ top lane first tower တော့မရထားသေးဘူး blacklist ကသူတို့မှာဘာတွေလိုနေရလဲဆိုတော့ tower တွေလိုနေရ objective 0 tower 0တွေနဲ့ဆက်ပြီးတော့သွားနေရ team ကြီးကတော့ live နေရကွာ3 but the 3စင်ပြေတယ်တော့ကြောက်စရာကြီးဟုတ်တယ်ကြောက်စရာကြီးဒါပေမဲ့လည်းတခုစဉ်းစားမှာ Angela ဒီတစ်ခါပူးရင်တစ်ကောင်ပဲကူးလို့ရတာပါဒီ combo ဘယ်လောက်ထိအလုံးဖြစ်နိုင်လဲတော့စောင့်ကြည့်ရတာပေါ့နော် brand ကတော့အခုနေမှာတော့ 4k ထိကိုဆက်လက်ပြီးတော့အသာစီးရနေတော့မယ်ဒါပေမဲ့ blacklist ရဲ့ leg game တစ်ပေါက်ရဲ့သူတို့ရဲ့ team fight အားရဲ့ကတော့သွား short တော့လို့တော့မရဘူးဘာပြော blacklist ရဲ့ဒီအခြေအနေတစ်ခုကိုမြင်ရတယ်တော်တော်လေးတော့ဝမ်းသာစရာကောင်းပါတယ်ဘာလို့လဲဆိုတော့အစ်မလားလူမန်နေရာမှန်ရောက်သွားတဲ့အချိန်မှာသူတို့ရဲ့ team fight တွေteam ဟိုရမယ်team separate တွေလုံးဝ regular season နဲ့တခြားစီမှာတခြားစီဖြစ်သွားတာအရန်မိုက်သွားတယ်ကွာဟို team work အပိုင်းနေတယောက်နဲ့တယောက်ဒါသိမလား cover ပေးတဲ့ဟာတွေတော်တော်မိုက်သွားတယ်ဒါပေမဲ့ brand ကတော့လောလောဆယ်မှာ brand ပါပဲ brand ကတော့ brand ပါပဲ bottom lane second tower ကျိုးလူနီနီတီကိုသူတို့သွေး short ထားနိုင်တယ် lane control အရာလဲ dash shot flat busy နဲ့ over နဲ့လိုက်ပြီးရှေ့ကနေပြီးတော့ထိုင်ပြီးတော့စိတ်ဒုက္ခတွေထိုင်ပေးနေတာ super marco တခါမှမကြထားသေးရ blacklist ရဲ့ challenge တစ်ခုဖြစ်ပါတယ် top lane မှာတော့ jungle နှစ်ကောင်သွားပြီးတော့တွေ့ကြတယ် MP the king ဝင်တော့ဝင်မသွားဘူးဒါကတော့ Kali DC ကိုသူဝင်သွားစီရလားဟုတ်တော့ Hayabusa မှမဟုတ်တာဝင်သွားလို့ကတော့မဖြစ်ဘူး bottom lane ရဲ့ second tower သွေးဖင်ကတ်လေးကို sexy tower လေးကိုပဲပြေးပြီးတော့ဒီဘက်မှာ Okap တို့4ယောက်လောက်အတွဲလိုက်နဲ့ကာတဲ့အချိန်မှာ MP the king ရန်သူတစ်ထောင်ကြားရနေပြီးတော့လမ်းဖြတ်လျှောက်လာတယ် recall တော့ခေါ်မလို့နဲ့တော့သူမခေါ်သွားခဲ့ဘူးခုနေမှာသူ့ရဲ့ buff ထွက်တော့မှာလားဆိုတော့ဟုတ်တယ်သူ buff ထွက်တော့မယ် brand အနေနဲ့ကတော့ buff ကို diving လာနေရဒီနောက်မှာဆိုတော့ park ကရှေ့တော့နေပြေးဝင်သွား park ထပ်ပြီးတော့ကင်ပေါက်ခံထားရတယ် MP the king buff ကိုမမီလိုက်ဘူး park မှာထပ်ပြီးပါမလားမပါတော့ဒီတစ်ခါတော့မပါသွားဘူးဆိုတော့ lane buff မရှိတာလေးကလွဲရင်တော့ blacklist အနေနဲ့ okay တော့ okay ပါတယ်အဲ့ဒီအချိန်မှာ lock ကထွက်ပြီ lock ကထွက်ပြီဒီ lock ကိုဘယ်လိုရှင်းမှာလဲ blacklist သူတို့ရဲ့ drop rate တခုဒါပေမဲ့လည်းအခုနေအနေမိုင်းကနေသွားရသလိုဖြစ်နေတယ် network က 4k ပေးထားတာဖြစ်တဲ့အတွက် network အခြေအနေကကွာခြားချက်တွေရှိနေတယ်နည်းနည်းလေးဝင်ပြီးဝုံပြီးအဆင်ပြေမပြေပြန်ထွက်ဒါမျိုးလေးပဲဆက်သွားလို့ရမယ်ပေါ့နော်ဒါပေမဲ့ထုံးစံအတိုင်းပဲသူတို့ရဲ့ target aiming က park ကိုပဲသူတို့တဲပြီးတော့လုံးနေကြ MP the king ကျသွားပြီဂျားထဲမှာကြံနေခဲ့တဲ့ဟာကြီးလည်းအဆင်မပြေတော့ဘူးဒီနောက်မှာဆိုတော့ပြင် guardian ခုံပြီးတော့ park အနေနဲ့ရတော့တော့ပြန်လဲပြီးတော့ hunter ပေးထားတဲ့ lodge ရဲ့ flat busy ကိုပြန်ရခဲ့တဲ့ ogon ပါထပ်ပြီးတော့ရနိုင်ချင်ညာ oh have fuse ကိုပြေးပြီးတော့ကတ်ထားတယ်တစ်ဖက်မှာလည်း Kali DC oh have တစ်ကောင်ပဲကြံတော့တဲ့အနေထားမှာဆိုတော့ပြင်သူလည်းဒီနားမှာဆက်ပြီးတော့နေလို့တော့မရဘူးဒီနား 10k ကတော့တော်တော်များတယ်တစ်ဖက်မှာ3 versus 4 straight လိုက်တာပဲဖြစ်ပါတယ်ဒါပေမဲ့လည်း cancel ဆိုတာနဲ့ကြံခဲ့တဲ့နှစ်ကောင်ကလည်း Kali DC ဖြစ်နေခဲ့တဲ့အတွက်brand back ကပြီးရောပဲ first law ရရှိလို့သွားခဲ့ပါပြီ
လောက်တော့လောက်တယ်မစိုးမစိုး Blacklist ကဒီလိုမျိုးအရင်ဆုံးအငိုင်းမိလိုက်တဲ့ဆိုရင်တော့မှဂျင်းတဲ့ချက်တွေကနေပြီးတော့သူတို့ရဲ့ advantages ကိုအကောင်းဆုံးပြန်ပြီးတော့ထုတ်ယူနိုင်တာလေးကိုတွေ့ရတယ်ပေါ့နော်ဒါကတော်တော်လေးကိုမိုက်ပါတယ်ဒါပေမဲ့လည်းခုနေမှာ MB the King ရဲ့ buff ကိုထပ်ပြီးတော့လာတိုက်တာခံရတဲ့ခါလေး GC few ခါလေး GC ထပ်ပြီးတော့မသွားပြန်ပြီအဲ့တော့ MB the King ကတော့အခုနေမှာခြေတစ်ပေါင်ကျိုးဖြစ်နေပြီ flap DZ MB ရဲ့ footage တွေနောက်ကိုလိုက်လာတယ်ဂျန်ငယ်စားနေရလားကုစားပေးမဲ့လေးရဲ့ရော့ဂလူဆိုပြီးသူကဝိုက်သွားတယ်အောင်လိုင်းမှာတော့ lot ထွက်လာပါပြီဒီ lot တွေကတော့ bottom lane second tower ပါမဲ့ထဲမှာပါတယ် Blacklist ဘာဆက်လုံးပါလဲအိုဟပ်ကမိုက်နေဆိုမိုက်တော့မိုက်နေသူ့ item build ကိုလည်းကြည့်ရမယ် Welcome back Blood Dragon နဲ့ဟုတ်တယ်ယူဆောင်ကမတွေ့ရတော်တော်ကြာပြီเนาะယူဆောင်ခုန Eve နဲ့ပွဲမှာကလေးကညှော်နေခဲ့ကြတာဆိုတော့အခုနေမှာပြန်ထွက်လာတာလေခုချိန်ပြီးတော့ကောင်းတော့ကောင်းလုံးပါပဲခုနချင်းကိတ်ပြန်ရလိုက်တာလေယူဆောင်ကြောင်းလို့ပြောလို့ရတယ် Bottom lane Mega Shi ကတော့မပါသေးဘူးလားဟဲ့ပါပြီလို့ထင်ပါမလေးပါ Okay Mega Shi တော့ပါသွားခဲ့ပါပြီ Lock ကိုတော့ရှင်းထုတ်လိုက်နိုင်တယ် Top lane second tower တော့ပေးရမယ်ဒါဆိုတော့ tower 6တိုင်း Bren အနေနဲ့ကတော့ဘာမှဆက်လုပ်စရာတော့ဒီနားမှာတော့မရှိတော့ပါဘူးပွဲချိန်17မိနစ်မှာ Nova 6.5k Blacklist ကတော့အမြဲတမ်းစော့ရင်တော့သူတို့ကတော့အနေမိုင်းကနေပဲတောက်လျှောက်စော့ရတဲ့အထဲမှာပါတယ်ပွဲကနှစ်သိန်းလုံးမှာ chance ကအားလီမာနေသွားမလားslow mo ဆော့လို့ရတဲ့ type တွေကြီးပဲသိလားရတယ်လေဂိမ်းထိသွားပြီးတော့ဆွဲဆော့အချင်းတွေကလေဂိမ်းရောက်သွားရင်ပြဿနာဘာဖြစ်သွားမလဲဆိုတော့ Angela Alice ကပိုသွေးဆိုးမလားလို့စဉ်းစားတယ်Super Marco position တရားဖို့အတွက်နည်းနည်းတော့ခက်လိမ့်မယ်သိလားဒီမှာလည်းယူထားတာလည်း attacking တွေကြီးပဲဆိုတော့ okay ဘတ်တယ်ကိုလည်းမြောက်ဖွင့်လိုက်ပြီး back line နဲ့ဒီကို tap as a blade MB the King တန်းဆန်မဲ့တန်းပြီးတော့ကျသွားတယ် few တကောင်တော့ပြန်ရခဲ့တယ် Super Marco နောက်တော့ဘယ်သူမှတော့ကတ်လို့မရသေးဘူးဆိုမဲ့ oh hack ကတ်သွားတယ် Super Marco ကျလို့သွားပြီဒါပေမဲ့ flap DZ ရဲ့ damage တွေကိုလည်းပြန်လဲခံစားထားနေတဲ့ Haji ကတော့ကြကြံခဲ့ပြီပဲဖြစ်ပါတယ် Haji ရှော့ပြီ bye bye Haji ရှော့ပြီဘလို့ဖြစ်လို့မြန်ဟိုဘက်ကိုအော်အဲ့ဒီကုံသွားတာ哦ဟာကြီးကမသိခင်မှာ तू ကတခါပူးပြီးပြန်ပြေးမလို့ကြံလိုက်သေးတယ်မအောင်မြင်လိုက်တာပါ so sad ဟာကြီးရေဆိုတော့Blacklist ကတော့အထိခိုက်ကတော့ button နှစ်ခုစလုံးမှာတခေါင်းစီပို့ပြီးတော့များနေတော့မယ်ဒါပေမဲ့လည်း OHAP ခုချိန်ဒီ antac ကသူတို့အတွက်ပို့ပြီးတော့ခံစားစရာတစ်ခုတော့ရှိတယ်Super Marco အဲ့လိုမျိုး Angela Alice နဲ့အဲ့လိုအလွယ်လေးဖြတ်လိုက်လို့ရတယ်ဆိုတဲ့ condition တစ်ခုတော့ပြသွားတယ်ဒါပေမဲ့တိတ်ပြီးတော့ဘဝင်မကြတာ MB the King ခြေသောကနေဝင်သွားပြီးတော့ထိတ်ဆုံးကနေကြချသွားတာကြီးကနည်းနည်းလေးတော့ဘဝင်မကြလာဘူးပေါ့နော်ဂျန်ဂလာနှကောင်ကြားထဲမှာတော့ network အခြေအနေကအခုနေမှာ9200နဲ့11000နဲ့ဆိုတော့1000ကျော်တော့ကွာနေပါတယ်။ Now ကတော့ခုနကတော့ 6k လောက်ကနေပြီးတော့ 5k လောက်ထိကိုပြန်ပြီးတော့ဆင်းလာတာတွေ့ရတယ်။ Top lane first tower ရသွားပြီဖြစ်တဲ့အတွက် Blacklist ကအခုမှ first tower ရတာ Top lane first tower bottom lane first tower လည်းရတော့ရထားပြီးသွားပါပြီ။ tower 2တိုင်ပေါ့နော်။တော်တော် 10k သိမ့်မကွာလောက်ဘူး။ loss ကိုထပ်ပြီးတော့လာဖို့အတွက်ကိုအချိန်ကြီးကြည့်နေရဲAngela အောက်လမ်းမှာ lane ရှင်းနေတဲ့အချိန်ဒီမှာဒီဘက်မှာတစ်ဖက်နဲ့တစ်ဖက်အချိန်လေးစောင့်ဆိုင်လို့နေပါတယ်ဒီဘက်မှာလိုရမယ် brand အနေနဲ့ကတော့သူတို့ log ကိုတော့အသာသီးနဲ့တော့သူတို့စထားတယ် MB the King ကလည်းဒီနားမှာအသာလေးထိုင်ပြီးကြည့်နေတယ်ဒါပေမဲ့ vision ကတော့ပေါ်သွားပြီဒီကောင်ဒီနားမှာဟိုကောင်ဟိုနားမှာတော့အကုန်လုံးကတော့မြင်နေရပြီ log restart တို့ပေမဲ့လည်းအပြေးဝ restart တော့မဟုတ်သေးဘူးokay မမီတော့ပါဘူးဗျာမမီတော့ပါဘူးဘယ်အချိန်မှလောက်ပြီးတော့ဘယ်အချိန်မှဆုံးမလဲဆိုတဲ့ဟာကိုခံမှန်းခံခဲအခြေအနေတစ်ခုဟာဆိုရင်တော့ဖြင့် brand အနေနဲ့ခုချိန်မှာ MB the King ရဲ့ back ကိုပါထပ်ပြီးတော့လာဝက်ပြီးခြေတစ်ပေါင်ကျိုးနေပဲ defend အောင်กว่าဆိုပြီးတော့လှုပ်ချင်နေဆိုပေမဲ့လည်း MB the King ဒီတစ်ခေါက်တော့သူ့ရဲ့ back ကိုသူရအောင် save သွားနိုင်ခဲ့ပြီပဲဖြစ်ပါတယ်တသိန်းသိန်းတော့ပြုတ်တော့မှာပေါ့ဒါပေါ့ဒီပွဲပြီးရင်တသိန်းသိန်းတော့ပြုတ်တော့မယ်Okay live stream လေးကို like လေးနှိပ်ခဲ့ပေးပါအောင်ရှင်ကျေးဇူးတင်ပါတယ်ပွဲချိန်15မိနစ်ဖြစ်ပါတယ် total 10k 10 for the 8 log က mid lane ကနေထွက်လာပြီးဒီ log က second log ဖြစ်တဲ့အတွက် blacklist အနေနဲ့ mega တွေတော့ချိန်ချောက်မှုကတော့အကြီးကျယ်ခံရပြီဘယ် mega တွေပါမလဲတော့မဟုတ်ရင်ဘယ်လောက်ထိပြန်ပြီးတော့ကာနိုင်မလဲပေါ့နော်အနေပိုင်းကနေပဲသွားနေတော့မယ်ဒါပေမဲ့နောက်ထပ် 3-4 မိနစ်လောက်ဆိုရင်က blacklist ကအဲ့ဒီ network ကွာခြားချက်တွေကိုမေ့ထားလိုက်လို့ရသွားတဲ့အနေထားရှိမယ် mid lane mega တော့သူတို့ဖွင့်ပေးလိုက်တော့မယ်အဲ့ဆို2 lane mega ဖွင့်ပေးမှာပဲ
2 lane မဲ့ကဖွင့်မှာopen ရှေ့ကိုတိုးသွားရေး immortal နဲ့ဆိုတော့လေ तू ကလေဒါညှော်လို့ရတဲ့အနေထားတော့ရှိရယ် okay lock ကိုတော့ crystal throne ရှေ့ကိုဆွဲခေါ်ပြီးတော့ပဲရှင်းထုတ်လို့ထားပါတယ် lock ကတော့ရှင်းလို့ပြီးသွားပြီ bottom lane မှာထပ်လာမယ်နောက်ထပ် minion တစ် wave တော့ရှိနေသေးတယ် mid lane wave ကိုရှင်းပြီးရင် bottom lane wave ကိုသွားပြီးရှင်းမယ် ohab ရှင်းတော့နေတက်ချင်တယ်ဆိုပေမဲ့လည်းအဲ့လောက်ကြီးတော့အဆင်ပြေမနေဘူး2 lane မဲ့ကပွင့်သွားပြီဒီနောက်မှာဆိုတော့ MPL Super Marco စီကိုပြေးပြီးတော့ကတ်တယ် Chambers of Blade Super Marco ကြားထဲမှာညက်နေခဲ့ one last hit ကို immortal ကောက်ဆွပြီးတော့လွတ်သွားခဲ့ပါတယ် MPL sorry Lord JM ကတော့ဒါကြလို့သွားခဲ့ပြီဒီနောက်မှာဆိုတော့ few ကိုပတ်ကလိုက်ပြီးတော့မေးနေတယ်ဂျိုင်းမှာ BC winner crown ခဲတာအပြီးမှာဆိုရင်တော့ပြေးသွားပြီ oh head ကျသွားပြီ MPL လည်းထပ်ပြီးတော့ down သွားပြီဆိုမှတော့သွားပြီ bye bye ဟာဂျီနဲ့ပတ်နှစ်ကောင်နဲ့ရတော့ဒီပွဲကိုဘလို့မှဆက်ထိန်လို့မရတော့ဘဲနဲ့ဒီ game number 5 Bren Falcons AB Bren အနိုင်ရရှိသွားခဲ့ပါတယ် 3-2 ပါ upper bracket ကိုဆက်ပြီးတော့တက်သွားပါပြီရှင် dance Duanချိုတာနေဖန်စစ်တွေကကြောက်ကြရဲတဲ့ဟုတ်ပါဘူးဒါနည်းနည်းလေးလုတ်ချင်ကိုင်နေသိလုတ်ပေးချင်စိတ်လေးရှိအောင်လို့ကျမလည်းပြောရတာပေါ့နော် YouTube channel လေးကို subscribe လေးလုပ်ပေးပါအောင်ရှင်မလုပ်ရသေးတဲ့လူတွေရှိရဲဆိုရင် YouTube channel လာ subscriber ကိုလေးလုပ်ထားလို့ပါနှိပ်ပြီးသားလူတွေကတော့ထပ်မနှိပ်နဲ့တော့ဒီမှာမနေ့မနော်လေး25ယောက်ရှိတုန်းလေးမှာ18ယောက်ကိုပြန်ကြသွားတယ်ဘာဖြစ်လို့လဲ why မပြုတ်သေးပါဘူး lower ဆင်းရအောင်ပဲရှိသေးတာဒါ upper bracket lower bracket ကိုသွားဖို့အတွက်ပြိုင်နေရတာလေအဲ့တော့ brand ကတော့ upper bracket ကိုတက်သွားပြီblacklist ကတော့ lower bracket ဆင်းသွားပါတယ်ကဲဒါဆိုရင်တော့အဲ့တော့ blessings တော်တော်ကောင်းလာတာဟုတ်တယ်နောက်ထပ်လာမယ့်ပွဲက Fnatic Onic Philippines နဲ့ Aurora နဲ့ Fnatic Onic Philippines နဲ့ Aurora နဲ့ပွဲလေးပါအဲ့ပွဲလေးနဲ့အတူပြန်လာခဲ့ပါမယ်ရှင် See you ပါ Alright, everybody, let me hear it from you. Let's go, Falcons! ချစ်လို့နှစ်ခါတော့မနှိပ်ပါနဲ့တောင်းမှမှာရဲ့ You're moving အဲ့ဒါ to ငါ the စား upper bracket finals. interview ကြည့်ကျင်သေးလို့လား interview ကြည့်ကျင်သေးလို့လား Onic နဲ့ Aurora ပွဲလာတဲ့အချိန်ကျရင် live stream ပြန်တက်ခဲ့ပါမယ်နော် See you ပါ love you all ဘယ်အချိန်စောင့်မှာလဲဆိုတော့ maybe around နောက်ထပ်တစ်နာရီဖြစ်နိုင်ပါတယ်နောက်တစ်နာရီလောက်ဆိုတော့4:43ဆိုတော့9ခွဲလောက်ဖြစ်နိုင်ပါတယ်ရှင်9ခွဲ9:45လောက်ပေါ့နော် note လေးယူထားလိုက်နော် See you